yang kat tu. Ni kan ni yang yu ni. Tak ni. ပြန်ပွဲကိုဝင်ရောက်ရှင်ပြန်ရခြင်းရည်ရွယ်ချက်ကတော့ညီမညီမနိုင်ငံရဲ့နိုင်ငံကိုစားပြီးအလမဲ့တယောက်အနေနဲ့ညီမ ရည်ရည်ထားရည်တည်နိုင်မှုအတွက်ညီမနိုင်ငံအတွက်ကုန်ကြတည်ရည်ပြီးဆောင်ပေးနိုင်တဲ့တင့်တယ်တဲ့အမျိုးသမီးကောင်းတယောက်ချမ်းမြတ်သူချင်တဲ့အမျိုးသမီးကောင်းတယောက်ဖြစ်နိုင်မှုအတွက်ဖြစ်ဖို့အတွက်ဒီ Miss Asia မြန်မာကညီမတို့ဦးဆောင်ပေးမယ်လို့ညီမယုံကြည်တ
ဒီနေ့ရောက်ွားတဲ့လူတယောက်ပဲမဟုတ်ဘူးပေါ့နော်လူတိုင်းလူတိုင်းမှာလဲတောင်းရှိပါတယ်ညီမညီမနိုင်ငံကုံဆောင်တယ်ညီမအလကောင်နိုင်ငံသားကောင်အမျိုးသမီးကောင်တယောက်ဖြစ်ပါတယ်ဖြစ်မယ်လို့ညီမယုံကြည်ပါတယ်ညီမရောရောဆိုမဝါလို့ရှင့်လဲခုနကတိခံပြီးခံပြီးပါညီမကချင်တိုင်းလူဖြစ်တဲ့အတွက် Okay, Alice Akuyashi Doe, Suara, Miss Asian Myanmar 2015 first runner up to party. Ditu Yashi, Alice Imatama, Wanda B. Deep to party. Obviously, so Alice Ningagaria and I get gums on the out kitchen party. Aku, Blue Baby, your first runner up, so let Alice got 192 Alice Hong Kong, Doya, be your shim, Yamme, Pipare, to Alice Imatama, Wanda Barish. A young leg going you are a shim, Blue Baby, Ningagaria, Amen, come to Paul, I love your own. ແນວວັນຕາပါတယ်ရှင်အားလုံးပဲမင်္ဂလာပါရှင်ညီမရောညီမနိုင်ငံရဲ့ပထမဆုံးအစီညီမရဲ့ Miss Asia မြန်မာ2015ရဲ့ပြိုင်ပွဲဝင်အမတ်ရှစ်တဆိုင်ဖြစ်ပါတယ်ညီမဒီနေ့ရောညီမ Miss Asia မြန်မာရဲ့ဝင်နာဖြစ်တဲ့ညီမညီမနိုင်ငံရဲ့ကိုစားပြုအလားမဲ့တောင်းနေတဲ့ညီမချင်းချင်းခံရတာဖြစ်ပါတယ်ရှင် ဒီအတွက်ညီမအရန်စိတ်လှုပ်ရှားပါတယ်เนาะတဖက်နိုင်ငံမှာပေါ့เนาะတဖက်နိုင်ငံမှာညီမတို့ရဲ့ညီမနိုင်ငံရဲ့ညီမအမျိုးသမီးတွေရဲ့ချက်လက်ထမြက်မှုထူးချွန်မှုတွေဟေးကိုညီမတို့တဖက်နိုင်ငံမှာညီမတို့အလားမဲ့လေးတွေကနေမှာကိုစားပြုမှာညီမနိုင်ငံရဲ့ကိုစားပြုအနေနဲ့ညီမတို့တော်ရရှင်ပြိုင်မဲ့အတွက်ညီမအရန်စူးစမ်းသွားပါမယ်အားလုံးကျေးဇူးများရဲ့ဖြစ်ပါတယ်ခင်ဗျာကျွန်တော်နောက်ပိုင်းမှ